ရှေးဥစွာဘုရားခင်ရဲ့ကျေးဇူးတော်ကိုချီးမွမ်းပါတယ်ဒီနေ့မှာတော့တာဝန်ကျေသောမိဘနဲ့မိဘစကားနားထောင်သောသားသမီးဆိုတဲ့နှုတ်ကပတ်တော်ခေါင်းစဉ်အားဖြင့်ဝေမျှခွန်အားပေးခြင်းပါတယ်မိသားစုဆိုတာအတူနေထိုင်ကြသောလူစုကိုမိသားစုလို့ခေါ်ပါတယ်မိသားစုဆိုတာချစ်ချင်းကျင်နာခြင်းယုံကြည်ခြင်းလေးစားခြင်းအားကိုးခြင်းနဲ့ဖွဲ့စည်းတည်ဆောက်ထားပြီးမိသားစုဝင်တွေအတွက်တော့နှွေးထွေးဆုံးခိုးလုံရာအတိုက်အမြုံပျော်ရွှင်ဆံမြန်းရာနေရာလေးတစ်ခုဖြစ်ပါတယ်မိသားစုဝင်အချင်းချင်းတယောက်နဲ့တယောက်နားလည်ပေးတတ်ရမယ်ခွင့်လွှတ်ပေးတတ်ရမယ်တိခံမှုတွေလည်းအများကြီးရှိဖို့လိုပါတယ်တယောက်နဲ့တယောက်တွေ့ကြုံရတဲ့အခက်အခဲပြဿနာတွေကိုကိုယ်နဲ့မဆိုင်ဘူးလို့မသတ်မှတ်ဘဲဝိုင်းဝန်းကူညီမှသာလျှင်ထိုမိသားစုကအောင်မြင်တဲ့မိသားစုဖြစ်လာလိမ့်မယ်တချို့သောမိသားစုဝင်တွေမှာဆိုရင်လင်နဲ့မယားကစကားမပြောတာတွေရှိတယ်မိဘနဲ့သားသမီးစကားမပြောတာတွေလည်းရှိတယ်မောင်နှမအချင်းချင်းမခေါ်မပြောဘဲနှစ်ပေါင်းများစွာချီနှောင်ပြီးတော့မှစိတ်ဆိုးစိတ်ကောက်နေကြတာတွေလည်းတွေ့ရပါတယ်ဒီလိုမျိုးတွေဖြစ်နေရင်ပျော်ရွှင်တဲ့မိသားစုဘယ်လိုလုပ်ပြီးဖြစ်နိုင်မှာလဲမိသားစုဝင်အချင်းချင်းတယောက်နဲ့တယောက်လေးလေးစားစားရှိဖို့လိုအပ်ပါတယ်အေဖက်ခန်းကြီး6အငယ်လေးအဘတို့ကိုသားသမီးကိုစိတ်ဆိုးစေခြင်းကမပြုကြနှင့်သခင်ဘုရား၏အလိုတော်နှင့်ညီသောဆုံးမသွန်သင်ခြင်းကိုပြုလျက်ကြွေးမွေးကြလော့မိဘများကသားသမီးများကိုစိတ်ညစ်အောင်စိတ်ထိခိုက်အောင်မပြောဆိုရဘူးမလှုပ်ဆောင်ရဘူးခရစ်တော်ရဲ့အလိုတော်နဲ့အညီဆုံးမသွန်သင်လမ်းပြဖို့လိုအပ်ပါတယ်မိဘများကသားသမီးများကိုခရစ်တော်ကိုကယ်တင်ရှင်ဖြစ်ရအောင်ဖခင်ကိုချစ်လာအောင်ကြောက်လာအောင်ဖခင်စကားနားထောင်လာအောင်ပြောပြပေးရမှာဖြစ်ပါတယ်သားသမီးတွေကိုကျွေးမွေးဖို့ဖခင်အမိန့်ပေးထားတဲ့အတွက်အမိန့်တော်တိုင်းသက်သေထူနိုင်ဖို့သားသမီးများအတွက်လိုအပ်တဲ့အရာတွေကိုဖခင်အခွင့်ပေးသလောက်ဖြည့်ဆည်းပေးဖို့လိုအပ်ပါတယ်ထိုကဲ့သို့ဖြည့်ဆည်းပေးတဲ့အခါမှာကိုယ့်အနေနဲ့ဖြည့်ဆည်းပေးတယ်လို့မပြောဘဲဖခင်ဖြည့်ဆည်းပေးနေတယ်ဆိုတာကိုပေါ်လွင်အောင်ရှင်းပြပြောဆိုဖို့လဲလိုအပ်ပါတယ်ဒါမှသာလျှင်သားသမီးများကဖခင်ရဲ့ကျေးဇူးကိုသိပြီးကျေးဇူးတင်တတ်လာမယ်ချီးမွမ်းတတ်သောအသက်တာတွေလည်းရှိလာမှာဖြစ်ပါတယ်မိဘများကနောက်တန်းကနေသားသမီးများအတွက်နေ့စဉ်ဆုတောင်းပေးဖို့လိုအပ်ပါတယ်သူတို့ရဲ့အောင်မြင်ခြင်းကမိဘများရဲ့ဆုတောင်းပေးခြင်းအပေါ်မှာအများကြီးမူတည်ပါတယ်ဒါကမိဘများလှုပ်ဆောင်ရမယ့်အချက်ဖြစ်ပါတယ်တုတ်တန်ကျမ်းခန်းကြီး1အငယ်8ငါသာအဘ၏ဤဥပရိသကိုနားထောင်လောအမိ၏တရားကိုလည်းမပယ်နှင့်သားသမီးတွေကမိဘရဲ့စကားကိုအစဉ်နားထောင်ဖို့လိုပါတယ်မိသားစုထဲမှာနေထိုင်ရမယ့်သားသမီးတွေရဲ့ပုံစံကိုဖခင်ကနှုတ်ကပတ်တော်ထဲမှာအတိအကျဖော်ပြပေးထားတာရှိပါတယ်ကိုယ့်ရဲ့အသက်တာမှာအသက်ရှင်မှုမှန်ကန်ဖို့ခရစ်တော်အထဲကနေတော်ရဲ့အလိုနဲ့အညီမိဘစကားနားထောင်ဖို့ကိုလည်းတမန်တော်ရှင်ပေါလုကြီးကအေဖက်အသင်းတော်ကိုတိုက်တွန်းထားတာတွေ့ရပါတယ်မိဘကိုယိုသေးစွာဆက်ဆံဖို့လည်းအမိန့်ပေးထားပါတယ်အဲ့ဒီအမိန့်တော်ကဂတိတော်နဲ့တွဲနေပါတယ်ထိုဂတိတော်ကဝမ်းမြောက်ဖွယ်ကောင်းတဲ့မြို့မှာနေခွင့်ရမယ်အသက်ရှည်ခြင်းကောင်းကြီးကိုမိဘစကားနားထောင်တဲ့သားသမီးတွေခံစားရမှာဖြစ်ပါတယ်မိဘကိုယိုသေးခြင်းကအသက်အရွယ်အဆင့်အတန်းနယ်မြေကွာခြားမှုနဲ့မဆိုင်ပါဘူးအမြဲတမ်းယိုသေးဖို့လိုပါတယ်ဒါကြောင့်မိသားစုဝင်တွေအားလုံးတယောက်နဲ့တယောက်ချီနှောင်ခြင်းတွေမရှိဘဲနားလေခွင့်လွှတ်ပေးပြီးမိဘနဲ့သားသမီးညီကိုမောင်နှမအချင်းချင်းတင့်မြတ်အောင်နေထိုင်သွားဖို့ရန်အတွက်နှုတ်ကပတ်တော်အားဖြင့်ဝေမျှလိုက်ပါတယ်အရောက်တိုင်းကိုဘုရားခင်ကောင်းချီးပေးပါစေ